Oppo Phone Factory တက်ပြောင်းနော်ဆယ်ကြီးလေးတာတော့အဲ့ဒါFireware တော့ memory card ထဲမှာရင်ထည့်တာပါနော်ဒါကထည့်ထားပြီးပြီတင်လဲတင်ပြီးပြီဒါပေမဲ့နောက်တစ်ခါထပ်တင်ကြည့်တာပါနော်ဒါမှ file နှိပ်လိုက်ပါနော်စိတ်ကထဲမှာဒီမှာသူ fireware ထည့်ထားပြီနော်သူနဲ့ကိုက်ညီတဲ့ fireware ထည့်တယ်ပြီးလို့ရှိရင်ဖောက်ပေးလိုက်တယ်ပေါ့နော်ဖောက်ပေးလိုက်တယ်ပေါ့နော်ဟုတ်ကဲ့တင်စားလာတကယ်တော့ခဏလေးတပ်ပုတ်ပြီးရိုက်တာပြီးတော့ဖောက်ပေးပါပြီဆိုဖောက်ပေးပါပြီဆိုရှင်ဘူရူအတန်ရှော့တဲ့ခလုံးနဲ့ power ခလုံးနဲ့နှစ်ခုလုံးဒီမှာဒီခလုံးနဲ့ဒီဘက်အတန်ရှော့တဲ့ခလုံးနဲ့နှစ်ခုနှိပ်တာနှိပ်တာဆိုဒီလိုပေါ်လာအောင်နော်ဟမ်မိဖို့ဆမ်းအဲ့ဒါဆိုဒီလိုပေါ်လာတယ်နော်ဒီလိုပေါ်လာလို့ရှိရင် power cloud တစ်ချက်နှိပ်လိုက်အင်္ဂလိပ်စာရွေးလို့အင်္ဂလိပ်စာဆိုလို့ရှိရင် power cloud တစ်ချက်နှိပ်တယ်နော်power cloud နှိပ်လိုက်ပြီးလို့ရှိရင် WIPE ကိုဆေးရမယ်ဆိုလို့ရှိရင်ဘူရူ down နဲ့တစ်ချက်နှိပ်ပြီးတော့ WIPE ရွေးပြီးတော့ power cloud တစ်ချက်နှိပ်လိုက်နော်ဒါဆိုလို့ရှိရင် power cloud တစ်ချက်နှိပ်လိုက်တယ်ဆိုလို့ရှိရင်ဒီလိုပေါ်လာလို့ရှိရင်နောက်ထပ် power cloud တစ်ချက်ထပ်နှိပ်လိုက်ဆို WIPE ကဆေးပြလိုက်တယ်ပေါ့နော်ဆေးပြီးတယ်ဆိုလို့ရှိရင်တကယ်လို့ကျွန်တော်ကမဆေးပြတော့ဘူးဘာဖြစ်လို့ဆိုကျွန်တော်ဆေးထားပြီးဖြစ်တယ်တော့မဆေးပြတော့ကျွန်တော်ပေါ်တစ်ချက်နှိပ်လိုက်မယ်ဒီနေရာလေးမှာဆေးရောင်ပြနေတယ်ဆိုလို့ရှိရင်ဒီနေရာလေးမှာဒီမှာကြည့်ဒီနေရာလေးမှာဆေးရောင်နေမှာခလုံးနဲ့နှိပ်ပါတော့လက်နဲ့နှိပ်လို့ရတယ်ခဏနှိပ်မရနော်နှိပ်ရတော့လားဟုတ်တခြားဖုန်းနဲ့မတူဘူးပြီးလို့ရှိရင်ဒါ Store sync ကနှိပ်လိုက်ပြီးလို့ရှိရင်ဒီမှာ 4SD နှိပ်လိုက်ဒီမှာပေါ်ဆုံးမှာ fireware ခုရှိနေပါတော့ခဏထည့်ရတဲ့ fireware တစ်ချက်နှိပ်လိုက်နှိပ်ပြီးရဆိုလို့ရှိရင် yes ပေးလိုက်ဒါဆိုလို့ရှိရင် fireware တင်ပါပြီနော်အဲ့စီတယ်နေတော့ပြင်ရအောင်ဟုတ်ကျန်ရအေးထတော့အဲ့ဒီတိုင်းလာကျွန်တော်ဒီအဲ့မှာမြောက်ပြောပါโอเคinstall လုပ်မရဘူးနော်ဆယ်ရလှုပ်ပြီးလို့ရတယ်ဆယ်ရလို့300ဆယ်ရလို့ပဲအဲ့ဒီဝါဒနာပါဘူးမပါဘူးဂိတ်တစ်ချက်မစိတ်ဘူးကငါဂိတ်ဆော့မဆော့တယ်ဆော့တတ်တယ်ဝါဒနာမပါဘူးဖောက်တော့မှဂိတ်တော့ဝါဒနာမပါဘူးခါရပြင်းပြေလို့ဆော့တော့ဖောက်ခဲ့ရခဲ့ရဖုံးအဲ့လိုမျိုးတီးလေးတွေမှာဆော့လို့ရတယ်ဒီကြည်ကြက်ကလေးရတော့ဆော့တယ်အဲ့ဒီပေါ်လေဘယ်လိုအဲ့ဒါလည်းဘယ်လိုလုပ်ပါအဲ့ဒါတခုရှိဖုန်းနံပါတ်ရရောယူရမလားယူရပြီးဖုန်းနံပါတ်ပေးလိုက်ဖုန်းနံပါတ်ခုမှရှိတယ်ဒီဖုန်းနံပါတ်လည်းမမှန်ဘူးဟုတ်ပါဆဲအောင်ဖာဝါခဏခဏတင်ကြတော့ဆောင်းတော့ခဏပြောငါအဲ့မျိုးပြတယ်ဘာစက်တိပြတ်တောင်းခံရတယ်နော်ဒီဖုန်းလည်းမရဘူးလို့သူကပြောတာwhat does it mean ဒီထက်ပေါ်ရနော်ဒီထက်ပေါ်ဘယ်လိုမျိုးလုပ်မလဲဆိုရပါပြီဆိုဒီ report နှိပ်လိုက်နော် report နှိပ်လိုက်တော့ဖုန်းပိတ်ပြီးတော့ပြပွက်လာပြပွက်လာဆို fireware ရပြီနော် Oppo ကတိတ်မခဲဘူးလုံးလာလို့တင်အောင်ဘောလို့တကယ်လို့ Oppo ကလုံတိုင်းလို့တော့မပြောဘူးဘယ်ဒီလိုမျိုးတင်လို့မရဘူးဆို factor နဲ့တင်ကျွန်တော်ရင်တော့ဆော့ဘူးလို့ပဲပြော
ဆက်ရပါထားမယ်ဒီဖုန်းလည်းမရဒီကျွန်တော်ဖုန်းလည်းရရဟိုဒီတဲ့ဖုန်းလို့လားဒီတဲ့ဖုန်းလည်းပြမှာရတယ် စိတ်ကောင်းသွားလို့ဖြစ်နေမှာမတန်ဘူးအဲ့ဒီကေပို့ကောင်းတော့အဲ့ကျွန်တော်တော့မချောတာချောတာတော့ပြောမတတ်ဘူးဒါပေမဲ့တကယ်ဆိုင်လို့တော့မဆိုလို့ရှိရင်ဒါဆိုလို့ရှိပွေးလိုက်ပေါ့နော်တကယ်လို့မပွေးတော့ဘူးဆိုလို့ရှိရင်ဒီနေတွေဘာတွေကြော်ပေးရတဲ့ခါကြားလည်းရှိတယ်ဘာဖြစ်လို့ဆိုအသစ်တင်လို့ရှိရင် fireware ကြားနေတဲ့ဖုန်းတစ်လုံးတင်မယ်ဆိုလို့ရှိရင်နေတွေဘာတွေခဏတော့ကြော်တယ်လို့မျိုးကြော်ပါဘူးနော်ဒါဆိုလို့ရှိရင် fireware တင်တာဒီလောက်ပါပဲ Oppo firmware တင်တာခက်မရှိပါဘူးနားမလည်တော့ပြန်မေးပါနော်